Hello, hello, mingla wa kamya chaw motivation in English to mo chaw YouTube channel phit de AMI online English class ka ni pyo chaw so ba de. Tarar aku playlist ka ro sia lo online English sa tin dan playlist phit ba de. A thae ya ma chaw tin khan sa set khu myaw tin khan sa phit ba de. Chaw di tin khan sa ma lo chaw buff twe a chang wo le la ma phit ba de. Buff twe wo le la ra ma so lo chaw buff to be, buff to do, buff to have Motive verb na main verb တွေ ကို လေ့ လာမှာ ဖြစ် ပါတယ် main verb ရဲ့ အပေါ် ပိုင်း အကုန် လုံး ကျွန်တော် helping verb လို့ ခေါ် လဲ ရ ပါတယ် okay ကျွန်တော် ဒီ verb တွေ ကို လေ့ လာ တဲ့ ခါမှာ ဆို လို့ ရှိရင် ကျွန်တော် တို့ auxiliary တို့ မှာ helping verb ပေါ် နော် and ဖြစ် ပါ တယ် okay အလုံး sorry ပါ ပြီ ကျွန်တော် ဒီ မှာ be ver be ဖြစ် ပါတယ် ကျွန်တော် ဒီ မှာ and ဖြစ် နေ တယ် ပေါ် နော် ကျွန်တော် auxiliary verb နဲ့ auxiliary helping verb တွေ ဖြစ် ပါတယ် auxiliary verb လို့ ပဲ ခေါ် ခွာ helping verb လို့ ခေါ် ခွာ အဓိပ္ပာယ် အတူတူ ပဲ ဖြစ် ပါတယ် ကျွန်တော် နောက် verb နှစ် မျိုး ခွဲ လိုက်ရင် ပေါ့ နော် ကျွန်တော် main verb နဲ့ auxiliary တို့မှ happy verb ဆိုရင် နှစ် မျိုး ထွက် လာ ပါတယ် ကျွန်တော် ဒီ auxiliary verb တွေ မှာ ဆို လို့ရှိရင် ကျွန်တော် ganda 1 နဲ့ 3 4 verb to be verb to do verb to have modal verb ရ ဆို ပြီးတော့ ကျွန်တော် တို့ ganda 4 ခု ရှိ ပါတယ် ဒီ ganda 4 ခု ကို လဲ လာ လိုက်တာ နဲ့ ကျွန်တော် happy verb ganda အကုန်လုံးက ပြည့်ပြည့် စုံသွားပြီး ဖြစ် ပါတယ် okay ကျွန်တော် main verb မှာ ဆို လို့ရှိရင် ကျွန်တော် transitive verb ရ interestive verb ရ ဆို ပြီးတော့ နှစ် မျိုး ပဲ ရှိ ရ ဖြစ် ပါတယ် okay dama advanced တွေ ရောက်လို့ ရှင်တော့ die transitive verb တွေ ပါတယ် တော့ ရှိ ပါတယ် ဒါတွေ က နောက်မှ လေ့လာမယ် တိတ် အများကြီး ပြောရမယ် လေ့လာမယ် ကိစ္စတွေ ဖြစ် ပါတယ် ဒါတွေ ကို မေး ထား လိုက်ပါ transitive နဲ့ interested verb ရှိ ရလို့ မှတ် ထား ပြပါ main verb မှာ okay တော့ happy verb မှာ ဆို လို့ ရှင်ရင် ကျွန်တော် ဘာ တွေ ရှိ လဲ ဆို လို့ ရှင် verb to be ရှိ တယ် verb to do ရှိ တယ် verb to have ရှိ တယ် ပြီးလို့ ရှင် ကျွန်တော် modal verb ရှိ တယ် ပေါ့ နော် okay ကျွန်တော် verb to be မှာ ဆို လို့ ရှင် တော့ ကျွန်တော် am is are was were be been being ရှိ မှာ ဖြစ် ပါတယ် verb to do မှာ ဆို လို့ ရှင် does do did ရှိ မှာ ဖြစ် တယ် verb to have မှာ ဆို လို့ ရှင် has have had ရှိ မှာ ဖြစ် ပါတယ် okay ကျွန်တော် တခု ချင်း စီ အသေး စိတ် လေ့ လာ လိုက် ကြ အောင် ခင်ဗျာ ကျွန်တော် အခု လေ့ လာ မှာ verb to be ဖြစ် ပါတယ် verb to be ကို ကျွန်တော် တို့ tense 3 ခု ခွဲ ပြီး လေ့ လာ မှာ ဖြစ် ပါတယ် present tense ရယ် past tense ရယ် future tense ရယ် ဖြစ် ပါတယ် present ဆိုတာ ကျွန်တော် လက် ရှိ အခု ဖြစ်ပြန် နေတဲ့ ကာလ ကို သုံး တာ ဖြစ် ပါတယ် ကျွန်တော် past tense ဆိုတာ ကတော့ ကျွန်တော် ဖြစ်ပြီး ခဲ့တဲ့ ကာလ ကို သုံး တာ ဖြစ် ပါတယ် future ဆိုတာ ကတော့ အနာဂတ် ကာလ ကို သုံး တယ် အနာဂတ် မှာ ဖြစ် လာမယ့် ကာလ တွေ ကို သုံး တာ ဖြစ် ပါတယ် ကျွန်တော် ဒီ tense 3 ခု အတွက် ကျွန်တော် တို့က ပုံစံ လေး တွေ ပါ ကျွန်တော် pattern လေး ရှာထား ပေးပြီး သား ဖြစ် ပါတယ် ဒီ pattern လေး တွေ နဲ့ legend ထားမှန် ဆို လို့ ရှိရင် တော့ ကျွန်တော် ဒီ tense တွေ ကို ပိုင်ဆိုင် ပိုင်နိုင် သွားမှာ ဖြစ် တဲ့ buff တွေ အကြောင်း ဝင်လုံး ဝ တည် သွားမှာ ဖြစ် ပါတယ် okay ကျွန်တော် တို့ present မှာ ဘယ်လို သုံး လဲ ဆို တာ ကျွန်တော် present tense ကို အရင်ဆုံး လေ့လာ ကြည့် အောင် ကျွန်တော် verb to be ရဲ့ present tense ပေါ့ နော် present tense မှာ ကျွန်တော် i'm ဆို လို့ ရှိရင် am နဲ့ တွဲ သုံး ရမှာ ဖြစ် ပါတယ် i am နဲ့ တွဲ သုံး မယ် she he it ဆို လို့ ရှိရင် ကျွန်တော် is is နဲ့ တွဲ သုံး ရမှာ ဖြစ် ပါတယ် you we there ဆို လို့ ရှိရင် are နဲ့ တွဲ သုံး ရမှာ ဖြစ် ပါတယ် ဒါ မျိုး တွေ ကို လေ့လာ ထား မယ် ဒါ မျိုး ဒါ တွေ ကို တော့ alert ရထ ရ မှာ ဖြစ် ပါတယ် alert ရထ ပို့ ကောင်း ရ ပေါ့ နော် okay ကျွန်တော် i am ဆို လို့ ရှိရင် ကျွန်တော် တော့ နောက် မှာ object sorry ကျွန်တော် နောက် မှာ ဒီ နောက် တလုံး လုံး ထည့် ပြီးတော့ သုံး လိုက် ရင် ရ ပါပြီ i am a student ကျွန်တော် က ចောင်းသား တယောက် ဖြစ် တယ် ပေါ့ နော် ဒါ မို့ ကျွန်တော် က engineer တယောက် ဖြစ် နေ မယ် ဆို လို့ ရှိရင် i am a teacher sorry i am an engineer ပေါ့ နော် okay now that jaw she he it တွေ ကို သုံး တဲ့ အခါကျတော့ is number သုံး တာ ဖြစ် တဲ့ အတွက် she is a student he is a student it is a student ဖြစ် ပါတယ် now that jaw you we there နဲ့ သုံး မယ် ဆို လို့ ရှိရင် တော့ jaw you are students we are student they are student ဖြစ် ပါတယ် ဒီ ညမှာ ကျွန် တော် math payment ဟာ တခု ကြံ ခဲ့ တယ် ဗျ ထား လိုက် ပါ တော့ jaw you က jaw အနည်း အများ သဘော သုံး တဲ့ ဟာ ရှိ တယ် ဒါ မဲ့ jaw you ကတော့ အများကြီး r number 2 သုံးတာ ဖြစ် မမှတ် ပါနဲ့ တော့ ကျွန်တော် အတူတူ ပုံစံ အတိုင်း ပဲ မှတ်လိုက်ပါ okay ကျွန်တော် past term မှာ ဆို လို့ ရှိရင် ကျွန်တော် past term မှာ သုံး မယ် ဆို လို့ ရှိရင် တော့ ကျွန်တော် verb to be က was were က ကျွန်တော် past term တော့ သုံးတာ ဖြစ် တဲ့ was သုံးမှာ were ကိုပဲ သုံးမှာ ဖြစ် ပါတယ် i ကို was နဲ့ တွဲ သုံးပါ he she it ကိုလည်း was number 2 သုံးပါ you we they ကိုလည်း were number 2 သုံးရမှာ ဖြစ် ပါတယ် ဥပမာ i was a student she was a student he was a student it is a student ဆိုတာ မျိုး ဖြစ် ပါတယ် you we they ဆိုလို့ရှိရင်တော့ကျွန်တော် where နဲ့သုံးပြရမှာဖြစ်ပါတယ်ကျွန်တော် you are a student ကဒီဘက်ကိုရောက်လာတာဖြစ်ပါတယ်တကယ်တမ်းဒီဘက်မှာရှိနေရမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့က you are a student you ဆိုတာ mean ဆိုတဲ့တယောက်တည်းကိုသုံးလာလဲဖြစ်တယ်လို့ mean do ဆိုတဲ့အများကိုသုံးလာလဲဖြစ်နိုင်တဲ့အတွက်ကျွန်တော် you are students လဲဖြစ်နိုင်တယ်လို့ you are a student လဲဖြစ်နိုင်ပါတယ်အဲ့ဒါကိုပြောပြမှုလို့ပါဒီဒီ sender ကတော့ကျွန်တော်ဒီဘက်မှာရောက်နေရမှာဖြစ်တယ်ကျွန်တော်ဒီဘက်ကိုရောက်သွားတယ် sorry ပါ
future thanks ဖြစ်ပါတယ် future မှာဆိုလို့ရှိရင်တော့ we plus but to be နဲ့တောင်းရမှာဖြစ်ပါတယ်ပြောပါလို့လဲဆိုတော့ i plus we plus b နဲ့တောင်းရမှာဖြစ်တော့ကိုလုံး we plus b နဲ့ပဲတောင်းရမှာဖြစ်တဲ့အတွက်ဒီနေရာမှာတော့သိထူးထူးခြားခြားကွဲပြားတာမျိုးတော့မရှိဘူးကွာနော် i will be a student she he it will be a student you were there will be a student you will be a student ဒါပဲဖြစ်ပါတယ် Okay, now we talk about to do with all my people. But to do my solution, I don't know. Present my tone, I have to learn. Do not task over your present my tone, but blue ball tone solution. I don't know. I solution do not do it on She, he is solution. Does not do it on You, we, the solution. Do not do it on my people. Okay, I do exercise. Don't know. Letting her load that she, he, it does exercise. You will, you, we, they do exercise people. The present tense ဖြစ်ပါတယ် okay now to jump past tense မှာဆိုလို့ရှိရင် did ကိုပဲတောင်းမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ did number ဖော်ပြထားပါတယ် i did exercise she he it did exercise you we they did exercise ဖြစ်ပါတယ် okay now to jump future မှာတောင်းလို့မှာဆိုလို့ရှိရင် will plus do ကိုတောင်းရမှာဖြစ်ပါတယ် i will plus do she he it will plus do you will you we they plus do ဖြစ်ပါတယ် okay I will do exercise, she will do exercise, we, you, they will do exercise ဖြစ်ပါတယ် Now to join solution တော့ but to have ဖြစ်တယ် but to have one solution တော့ ကျွန်တော်တို့ present tense address solution have တော့ ကျွန်တော် has ကို တောင်းရတာ ဖြစ်ပါတယ် have solution I have ဖြစ်ပါတယ် you, we, they solution လည်း have ဖြစ်ပါတယ် she, he is မှ ကျွန်တော် has နဲ့ တောင်းမှာ ဖြစ်ပါတယ် ဥပမာ I had a pen, she, he, it has a pen You, we, they had a pen ဖြစ်ပါတယ် ကျွန်တော် past tense မှာဆိုလို့ရှိရင်တော့ but to have မှာဆိုလို့ရှိရင် ကျွန်တော် တောင်းစရာ had had ကိုတောင်းရမှာ ဖြစ်ပါတယ် I had she he it had we you they had ဖြစ်ပါတယ် I had a pen she he it had a pen you we they had a pen ဖြစ်ပါတယ် ကျွန်တော် future မှာဆိုလို့ရှိရင်တော့ will plus have ကိုတောင်းရမှာ ဖြစ်ပါတယ် future မှာကျွန်တော် she he it ဆိုလို့ရှိရင် will plus have ဖြစ်တယ်လို့ where bena yaw la di where ma pa paw khmyar you we there so lo shin na we have ko daw ma phit par I will have a pen she he it will have a pen you we they have a pen phit par okay da so lo shin na jnaw lo di tin khan sa 17 paw no jaw buff ya number 1 paw tin khan sa raw pi wa bi phit par ပြီးလို့ရှိရင်ကျွန်တော်ဒီကျွန်တော် buff အလုံး 100 ကျွန်တော် combat အသုံးများတဲ့ အလုံး 100 ကိုကျွန်တော်ဟို thanks နဲ့တွဲပြီးတော့ link ပေးထားမယ်ပေါ့နော် အဲ့ထက်မှာပဲ download ဆွဲပေးလိုက်ပါ ကျွန်တော် ဒီနေရာမှာ ပေးထားတဲ့ဟာတွေက တော့ download ဖြစ်တယ် ဒါကကျွန်တော်ဒီ number 1 number ဒီ number 2 plus ပေါ့နော် 2 plus 2 have to 2 do to set to go ဒါတွေကိုကျွန်တော် buff 1 တော်တော်မှကျွန်တော် infinite buff လို့ခေါ်ပါတယ် ကျွန်တော် was where နဲ့ ပတ်သက်တဲ့ ဒီ had to hit did to set to ဒီ ဒီ down ကိုတော့ ကျွန်တော်တို့က ဘာ ခေါ်လဲ ဆိုလို့ရှိရင် ကျွန်တော်တို့က ဒီဟာကို past tense လို့ ခေါ်တယ် ကျွန်တော် past tense ပေါ့နော် ကျွန်တော် ဒီ အတိတ် ကာလ အတွက် အသုံး ပြုတာ ဖြစ်ပါတယ် နောက်တစ်ခု ကျွန်တော် ဒီ been နဲ့ ဒီ တဒန်း လုံးက ကျွန်တော် helpless number တွေ့ တောင်းရတာ ဖြစ်ပါတယ် helpless been တို့တမ had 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 done has said had gone has gone have made ဒါမျိုး တွေ တောင်းရမှာ ဖြစ်ပါတယ် ဒါကိုတော့ ကျွန်တော်တို့က past participle တို့တမကျွန်တော် buff 3 လို့ခေါ်ပါတယ် နောက်တစ်ခု ကျွန်တော်တို့ ing နဲ့ပေါင်းတဲ့ဒီတဒန်း ဖြစ်ပါတယ် ဒီတဒန်းကိုတော့ ကျွန်တော် present participle တို့တမကျွန်တော် buff ing တို့တမတချို့က buff 4 လို့ခေါ်ပါတယ် ဒါ ဒီကောင်တွေကတော့ ကျွန်တော်တို့ ဒီ amsa wordware နဲ့ပေါင်းပြီးတော့ ကျွန်တော်တို့ ဒီ present continue ပေါ့နော် ဖြစ်နေတယ် လုံးနေတယ် စားနေတယ် ထိုင်နေတယ် တောနေတယ် ဒါမျိုးတွေ တောင်းတဲ့ခါကျလို့ရှင် ing ပုံစံနဲ့ တောင်းရတဲ့ ပုံစံ ဖြစ်ပါတယ် okay အဲ့ဆိုလို့ရှင် ကျွန်တော်တို့ ဒီ normally လို့ရှင်တော့ဒီတရားတော့ကျွန်တော်ကျွန်တော်ရှင်းပြတဲ့ဟာလဲကျွန်တော်တည်တဲ့နေ့ရှုံးနေလို့ထင်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့မေခွန်းနဲ့အောက်မှာအများကြီးမေးပေးဖို့ကျွန်တော်တောင်းဆိုခြင်းနဲ့မေခွန်းများများမေးလဲကျွန်တော်ကလဲပို့ပြီးတော့ဖြေရတာအဆင်ပြေတဲ့အတွက်မေခွန်းမေးစေခြင်းတာဖြစ်ပါတယ်အခုပြီးလို့ရှင်ကျွန်တော် link ပေးထားမယ် text လောက်ကြည့်ပေးပါမိမိဘယ်လောက်နားလည်လိုက်တယ်လဲဆိုတဲ့ဟာကိုတိနိုင်ပါပဲဖြစ်ပါတယ် okay အားလုံးပဲကျေးဇူးတင်ပါတယ်ဗျာကျွန်တော်နှုတ်ဆက်မှရှင်းရောက်လာပြီကျွန်တော်ဒီအခုလာမဲ့နောက် lesson ကတော့ကျွန်တော်ဒီ buff ရဲ့အဆက်ဘက်ဖြစ်ပါမယ် buff ကိုကျွန်တော်နောက်ထပ်ရှင်းပေးထားမှာဖြစ်ပါတယ် okay အားလုံးပဲ